မန္တလေးတိုင်းဒေသကြီးချမ်းအေးတာဇန်မြို့နယ် United Emirates Bank UAB Bank ရဲ့ Diamond Plaza ဘဏ်ကွဲတာဝန်ခံဖြစ်သူအကြီးတန်းမန်နေဂျာဦးရန်တိုင်းမျိုးစွေဟာအဲ့ဒီဘဏ်ကနေ customer တဦးရဲ့ဝေစရင်တွင်ရှိတဲ့တိမ်ပေါင်း 8,000 ကျော်ကိုမတမာတဲ့နှီးနဲ့မမှန်မကန်စရင်ရေးသွင်းချက်များပြုလုပ်ခဲ့တာကိုစစ်ဆေးပေါ်ပေါက်တွေ့ရှိခဲ့ရပါတယ်။လက်ရှိအချိန်မှာဘဏ်ကွဲတာဝန်ခံဖြစ်သူအကြီးတန်းမန်နေဂျာဦးရန်တိုင်းမျိုးစွေဟာထွက်ပြေးတင်းရှောင်နေပြီးသူ့ကိုအမှုဖွင့်ထားတယ်လို့အခုကိစ္စတွေနဲ့ပတ်သက်ပြီးဘဏ်မှာတာဝန်ယူဆောင်ရွက်ပေးသွားမှာဖြစ်တယ်လို့ UAB ဘဏ်ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။